ရခိုင်ပြည်မြောက်ဦးမြို့စေယုံကြီးကိုလေကြောင်းတိုက်ခိုက်ခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့တော်လှန်ရေးအင်အားစုအသီးသီးကဝမ်းနည်းကြောင်းဖော်ပြနေကြပြီးတော့နိုင်ငံတကာကိုအကူအညီတွေတောင်းဆိုနေကြပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဒေါအောင်ဆန်းစုကြည်ရဲ့သားဖြစ်သူကင်ကရခိုင်ပြည်နယ်ကမိသားစုတွေအတွက်ကျွန်တော်အင်မတန်ဝမ်းနည်းကြေကွဲမိပါတယ်။သူတို့ရဲ့မိသားစုဝင်တွေဟာထိခိုက်ဒဏ်ရာရရှိသူတွေမဟုတ်ပါဘူး။စစ်ကောင်ဆောင်ရဲ့ရည်ရွယ်ချက်ရှိတပ်ဖြတ်ခံရတာပါ။အရေးယူမှုမရှိတဲ့နေ့ရက်တိုင်းဟာသူတို့ကိုထပ်မံတပ်ဖြတ်ဖို့ခွင့်ပြုနေခြင်းပါပဲတိတ်ဆိတ်ငြိမ်သက်ခြင်းဟာဗတ်မလိုက်မှုမဟုတ်ပါဘူးတိတ်ဆိတ်ခြင်းဟာလူသက်သမားတွေကိုကာကွယ်ပေးနေခြင်းပဲဖြစ်တယ်လို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်အလားတူပဲတော်လှန်အမှုပညာရှင်တဦးဖြစ်တဲ့ခါရာကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာအခုလိုဖော်ပြထားပါတယ် Imagine bringing a new life into this world. Instead of hearing the baby's first cry, instead you hear the jet overhead, the sound of the explosion. This happened in Myanmar while the world are celebrating Human Rights Day. In Miao, two 500-pound bombs were dropped. More than 33 people were killed, including 2 Muslims, mothers, fathers, patients, nurses, doctors, caregivers, and the victims ranging from infants to elders, and another 76 people were severely injured. This wasn't a battlefield. It is just a hospital. In Miao and across the country, airstrikes continue to hit schools, hospitals, villages, clinics, monasteries, and churches. While families are still burying their loved ones, the military insists on pushing forward with election. How can there be democracy when hospitals are bombed, when children are killed in their sleep, when mothers lost their baby before they even hold them? If the world accepts this election, who speak for the infant who never had the chance to open their eyes? Who speak for the elders who die in fear? Who speak for the families shattered in one single night? We will stand with Myanmar, stand with the truth. No one should live or vote under bombs. Share this and spread this message as much as you can. Thank you so much. ဒါအပြင်အမျိုးသားညီညွတ်ရေးအစိုးရ NUG ကစစ်ကော်မရှင်ကိုနိုင်ငံတကာဥပဒေတွေနဲ့အရေးယူဖို့ထုတ်ပြန်ထားပါတယ်။တိုင်းရင်းသားတော်လှန်ရေးအင်အားစုတွေဖြစ်တဲ့အရှိုရှင်းတပ်ဖွဲ့ကလည်းမြောက်ဦးစေယုံကြီးကိုတိုက်ခိုက်ခံရမှုကြောင့်သေဆုံးရတဲ့ရခိုင်ပြည်သူတွေအတွက်ဝမ်းနည်းမှုကိုဖော်ပြတဲ့အနေနဲ့သူတို့ရဲ့အလံကိုတဝက်ရှာပြီး1မိနစ်ငြိမ်သက်ခဲ့ပါတယ်။စစ်ကော်မရှင်ရဲ့အယက်သားပြစ်မှတ်တွေကိုတိုက်ခိုက်နေခြင်းကိုနိုင်ငံတကာလူ့အခွင့်အရေးအဖွဲ့တွေအရက်ဖက်အဖွဲ့အစည်းတွေကလည်းကန့်ကွက်ကြောင်းထုတ်ပြန်ထားကြပါတယ်။